ရနိုင်ငံမှာမင်းတို့စဉ်းစားကြည့်လေမလို့သိဘူးနော်မလို့သိဘူးမင်းတို့လည်းအပြစ်တွေအများပြောနေတာမဟုတ်တဘောတရားတွေပြောပြနေတာနော်ခုကာလဒီမှာနေရအသီးသီးမှာနော်နေရအသီးသီးမှာငါတို့မြန်မာတွေနေချက်စားချက်အသွားလာချက်တွေအခက်ခဲလေးတွေဖြစ်နေတယ်ဘယ်သူတွေကဘာတွေကူညီပေးနိုင်လဲမြန်မာနိုင်ငံသားတွေကိုဘယ်သူကကူညီပေးနိုင်လဲစဉ်းစားကြည့်လိုက်မြန်မာနိုင်ငံအတွက်နစ်နာခံရတဲ့ CDN တွေရှိမယ်နော်တဲ့ရဲနော်တဲ့ရဲပညာရေးကျန်းမာရေးစသဖြင့်နော်ဌာနဆိုင်ရာလေးနော်နစ်နာခံရတဲ့လူတွေရောသူတို့တွေလည်းဒုက္ခရောက်နေကြတာပဲအေးအလားတူပဲအမှန်တကယ်ဒုက္ခရောက်လာတဲ့လူတွေလည်းဒုက္ခရောက်နေကြတာပဲဘုရားဘာတွေလုပ်ပေးနိုင်လဲလုံခြုံမှုကိုဘယ်လောက်ထိလုပ်ပေးနိုင်တယ်လဲလုံခြုံမှုဘယ်လောက်လုပ်ပေးနိုင်လဲကြည်သွားကြည်လာကြည်စားတဲ့အချိန်လေးဖြစ်နေတယ်နော်နေစင်းရစားစင်းရနဲ့ဒုက္ခတွေကြုံနေတဲ့အချိန်မှာနော်ငါညီလို့နော်ငါကိုလို့ပြောချင်တာအဲ့လိုလေးပေါ့နော်မိမိတို့ကောင်းစားဖို့တခုတည်းကိုကြည့်ပြီးတော့မလုပ်ကြပါနဲ့နော်အားလုံးရဲ့မျက်နှာထောက်ပါနော်ထောက်ပါကျွန်တော်ပြောချင်တာထောက်ပါတက်နိုင်သောလူရမှုတွေလည်းမလုပ်ကြပါနဲ့ပြဿနာပေါင်းတောင်းလျှောက်တော့လည်းမရှာကြပါနဲ့တကယ်လို့မြင်လို့ပြဿနာရှာမယ်ဒုက္ခရောက်မယ်ဆိုလို့ရှိရင်ပြဿနာရှာမယ်ကွာလူမယ်ခိုးမယ်စရဖြစ်တတ်မယ်ဖြစ်မယ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံသားတွေအနေချက်စားချက်နဲ့ဒုက္ခရောက်တော့တကယ်မှန်ပါနေချက်စားချက်လေးတွေကြုံနေပါတယ်နော်အဲ့တော့ကျွန်တော်အနေနဲ့ပြောချင်တာကနော်ကျွန်တော်အနေနဲ့ပြောချင်တာကအဲ့လိုလေးမလုပ်ကြပါနဲ့နော်မလုပ်ကြပါနဲ့လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံသားတွေမှာကိုယ်နိုင်ငံမဟုတ်တဲ့အတွက်ဒုက္ခမျိုးစုံရောက်ကြပါတယ်နော်ခုဆိုအလုပ်ဆိုတဲ့ကြည်အောင်အလုံးနဲ့ပတ်သက်လာပြီးတော့လေကြည့်ကြပါဦးစင်ပြေသလားနော်စင်ပြေလာတယ်ခုအချိန်တော်တဲ့မှာစင်ပြေမှုတွေအများကြီးရှိတယ်ဟုတ်ပြီမိမိတို့ထောက်ရရှိတဲ့ပန်းရောက်ကလေးမှာလေဟုတ်ပြီမိမိတို့ကနော်ဆိုင်လို့ဆိုပြီးထည့်ထားပြီးတော့စောင့်လို့ရလို့မရဘူးနော်ပေးရန်လို့ထည့်ထားပြီးတော့စေးတုတ်သွားလို့မရဘူးသူတထေးနာမည်နဲ့သူ့လုံးနဲ့ကန့်ညီမှာဒါလျင်တကယ်တရားဝင်တာဖြစ်တယ်နော်အဲ့ဒါလေးသိဖို့လိုတယ်ဆိုင်အလုပ်ချင်းတူတော်မှာဥဖြူစီမှာလောက်ထားတဲ့အတွက်ဥနီချီမှာသွားလို့မရဘူးဒါပေမဲ့သူတို့လုပ်တယ်ဆိုတော့စီမီစီကံမှန်ပါတယ်နော်တကယ်မှန်ပါတယ်များအဖြစ်ထိုင်းနိုင်ငံမှာနော်တာဝန်ရှိသူတွေနဲ့အာဏာပိုင်တွေတော်တော်များများကမြန်မာနိုင်ငံသားတွေကိုနားလည်ပေးတာတော့တော်တော်များများကျွန်တော်သိပါတယ်နော်မြန်မာနိုင်ငံသားအသီးသီးကိုလည်းနားလည်ပေးပါတယ်နော်နေထိုင်ခွင့်ရအောင်လည်းသူတို့နေထိုင်နဲ့နားလည်မှုတွေပြီးတယ်လောက်ကင်စားတော့ဖို့လည်းသူတို့နားလည်မှုပြီးတယ်သူတို့ရဲ့စေတနာမေတ္တာသူတို့ရဲ့စေတနာမေတ္တာတွေကိုမစော်ကားကြပါနဲ့သူတို့ကလည်းဟုတ်ပြီမင်းတို့အားလုံးငါနိုင်ငံမှာမနေနဲ့သွားဆိုရင်မိမိတို့ပဲသွားကြမယ်လေမိမိတို့မြန်မာနိုင်ငံကိုပြန်ကြမှာပဲမဟုတ်လားပြန်လို့ရတဲ့လူရှိလို့ပြန်လို့မရတဲ့လူရှိတယ်နော်တနိုင်ဆုံးတော့စီလုံးညီညွတ်မှုလိုလားပါတယ်နော်စီလုံးညီညွတ်မှုအတွက်မိမိတို့ပြောချင်တာကနော်သူ့နိုင်ငံမှာနေသူ့စကားကိုနားထောင်ချမှတ်တာတော့မူဝါဒလမ်းစဉ်တွေကိုမိမိတို့လိုက်နာဖို့လိုပါတယ်နော်လိုက်နာဖို့လိုပါတယ်နားလည်ဖို့လိုပါတယ်နော်ကြားတဲ့လုံလေးကိုကြိုးစားပြီးလုပ်ပါပတ်စံလေးတွေစုပါမိမှုတွေဘဝတလန်းအတွက်လည်းလုပ်ပါနော်ကြိုးစားပါနော်ပြဿနာတွေပါမရှာကြပါနဲ့နော်